မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်ကောင်းဆောင်ခေါ်တဲ့နိုင်ငံရေးဆွေးနွေးပွဲဘယ်သူလက်ခံမလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာနှစ်သက်ပါပြီးတော့ပေးသက်ဒီအားလုံးနဲ့မင်္ဂလာနှစ်သက်ပါလို့ဖြစ်ပါစေလို့ကျွန်တော်တို့ကဆုတောင်းပေးပါတယ်ဆိုတော့ပထမဆုံးစကျင်တာကတော့ဒီနှစ်သက်ကူမှာအာနာသိန်းကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ပြောခဲ့တဲ့ဒီနှစ်သက်ကူတဝန်လွှာနဲ့စကျင်နေပေါ့လေ။ဘာကြောင့်လဲဆိုတော့ဒီနှစ်သက်ကူတဝန်လွှာထဲမှာဒီစစ်ကောင်းဆောင်ဘာပြောထားလဲဆိုတော့တိုင်းသားအဖွဲ့အစည်းတွေဟာပြည်တော်စုကိုပြိုကွဲအောင်လုပ်နေတယ်ဆိုပြီးတော့ဆွဆွဲထားတာရှိတယ်။ဘာကြောင့်လဲဆိုတော့ဒီလက်ရှိကာလဟာသူကိုယ်တိုင်ငြိမ်းချမ်းရေးဆွေးနွေးရေးတွေဆိုပြီးတော့ဖိတ်ခေါ်တဲ့အကြောင်းခဏထွက်ပြောနေတဲ့အချိန်မှာဒီလိုဆွဆွဲချက်နဲ့ထွက်ပြောလာတဲ့အခြေအနေဟာလမ်းဆုံးသွားပြီလားပေါ့ဒီဟာနဲ့အရင်စအောင်ဟုတ်ကဲ့ကျွန်တော်ပြောချင်တာတော့လေဒီလိုပြောတဲ့အခါတိုင်းမှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်အနေနဲ့မှန်တိုင်းမှာကြည့်ပြီးဘသူ့ကိုပြောနေတာလဲသူ့ကိုယ်သူပြောနေတာလားဟုတ်လားပြီးတော့တိုင်းသားကောင်းဆောင်တွေပြောနေတာလားတကယ်ငြင်းငြင်းအစ်စ်မှန်အောင်လိုချင်သလားဆိုတဲ့မေးခွန်းအရင်ဆုံးသူ့ကိုယ်သူပြန်မေးဖို့လိုမယ်လို့ကျွန်တော်တို့ထင်တယ်အဲ့တော့အဲ့ဒါမပြောခင်မှာကျွန်တော်တခုပြောချင်တာကကျွန်တော်တို့အခုနှစ်ဆန်းခဲ့ပြီ2025ကျွန်တော်တို့လာပြီအဲ့ဒီအချိန်မှာထပ်ပြီးတော့ remind လုပ်ချင်တာကသတိပေးချင်တာက2021မှာအာဏာသိမ်းခဲ့တာကဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့ဒီနိုင်ငံရေးလောဘပုဂ္ဂိုလ်ရေးအာဃာတတွေကြောင့်ဖြစ်ခဲ့တာဆိုတာကိုကျွန်တော်တို့အားလုံးသိဖို့လိုတယ်နံပါတ်1ချက်ကကျွန်တော်တို့သတင်းစာဆရာတယောက်အနေနဲ့အဲ့လိုပဲကျွန်တော်သုံးသပ်တယ်နံပါတ်2ချက်ကတော့အခု3နှစ်နဲ့4နှစ်အတွင်းမှာတေဂျီတန်ရခဲ့တဲ့စစ်ဗိုလ်စစ်သားတွေအမြဲတမ်းမနေ့တိုင်းမှာဆိုရတဲ့ဒိဋ္ဌံအချက်ထဲမှာနိုင်ငံတော်ကိုသစ္စာရှိရမယ်ဆိုတာပါတယ်နိုင်ငံတော်နဲ့ဆိုရဆိုတာကိုကျွန်တော်တို့ကွဲဖို့လိုတယ်လို့ကျွန်တော်မြင်တယ်နိုင်ငံတော်သစ္စာရှိရမယ်ဆိုတာကပြည်သူပြည်သားတွေအလုံးသစ္စာရှိရမယ်နိုင်ငံတော်ဘုံမှာသစ္စာရှိရမယ်ဆိုတာမှန်တယ်ဒါပေမဲ့အစိုးရတစ်ခုပေါ်မှာသစ္စာရှိစရာမလိုဘူးရှိခြင်းလည်းရတယ်မရှိခြင်းလည်းရတယ်ကျွန်တော်တို့တိုင်းသူပြည်သားတွေရဲ့အခွင့်အရေးဖြစ်တယ်ဆိုတော့2008အခြေခံဥပဒေကိုလက်နဲ့ရေးပြီးခြေနဲ့ဖြတ်ခဲ့တာကစစ်အာဏာသိမ်းခဲ့တဲ့စစ်ကောင်းဆောင်တွေဖြစ်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့မမေ့ဖို့လိုတယ်အဲ့ကြောင့်နိုင်ငံတော်ဆိုတာနဲ့အစိုးရဆိုတာကိုတော့လောလောဆယ်မှာကျွန်တော်မြင်တာကတော့မြန်မာစစ်တပ်မှာလက်ရှိတာဝန်ထမ်းဆောင်နေတဲ့အရာရှိအရာခံတွေအားလုံးနားလည်ဖို့လေးနဲ့ဝမ်းကွဲဖို့လိုတယ်လို့ကျွန်တော်တော့ထင်ပါတယ်အဲ့လိုတော့ကျွန်တော်နံပါတ်1ပြောချင်တယ်အဲ့တော့အဲ့ဒါနဲ့အပြင်ခုနကတော့နှစ်သက်ကူတဝန်လာမှာတော့အဲ့တော့ခုနဒေါ်စရေးကျောင်းစင်းဗမာစစ်ဘူတူရဲ့သူ့ရဲ့အတွင်း exit ကိုကျွန်တော်တို့မြင်ရတယ်လို့ကျွန်တော်တော့ထင်တယ်တိုင်းသားကောင်းဆောင်ရေး Federal ရေး Democracy ရေးပြောတဲ့အခါတိုင်းမှာအုပ်စုတစုကိုနှိမ်ချပြောဆိုဆက်ဆံပြီးတော့တို့ကတိုင်းပြည်ရဲ့ကက်တင်ရှင်လား Savior ပေါ့နော်ဆိုတဲ့ပြဿနာပေါ့အဲ့ဒါကိုပုံဖော်တဲ့ကိစ္စတွေပေါ့ဒီအတွေးခေါ်ပြောင်းလဲသွားတာကိုကျွန်တော်တို့မတွေ့ရဘူးအဲ့တော့ခေါင်းစဉ်မျိုးပြပြီးတော့ Democracy စနစ်ပြောနေပေမဲ့လည်းလက်တွေ့မှာတော့ကိုကျိုးအတ္တကိုအခြေခံတယ်ဆိုတဲ့ဟာမျိုးသူပြောတယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဆွဆွဲတယ်အဲ့တော့ကိုကျိုးအတ္တကိုအခြေခံတာဘာတူလဲ2021မှာဘယ်သူကအခြေခံခဲ့လဲဆိုတော့ကျွန်တော်တို့ပြန်မေးရမယ်ဖြစ်သွားတယ်လို့ကျွန်တော်တို့မြင်ပြည်သူတွေကတော့သိနေပြီးသားပါပဲဒါပြောင်းပြန်ပြောနေတယ်ဒီဟာတွေရဲ့ပြောင်းပြန်မှာဘယ်သူရှိနေတာလဲဆိုတာကိုအားလုံးကနားလည်ပြီးသားပါအဲ့တော့ဒီသွန်လာပြီးတော့ဘာဖြစ်လဲဘုံလှည့်ပြီးကျဲတာပဲကရင်တို့ကရင်နီတို့အဲ့လိုဒေတာတွေမှာရခိုင်တို့အဲ့ဒေတာတွေမှာဘုံလှည့်ကျဲတာပဲကျွန်တော်တွေ့ရတယ်ဆိုတော့အခုနှစ်ကုန်ပိုင်းမှာဒီ2024နှစ်ကုန်ပိုင်းမှာနှစ်တကူကာလမှာအတန်ကြဲကြဲလောင်လောင်ထွက်လာတာတော့ဒီဒေါန်ဆန်းစုကြည်လွတ်မြောက်လာမလားဒေါန်ဆန်းစုကြည်လွတ်ပြီးတော့မှဒီစစ်တပ်ကကစားကွက်တွေဖော်တာမျိုးဖြစ်လာမလားဆိုတော့ဒီသုံးသက်ချက်တွေအတန်နေကျွန်တော်တို့ကြားလာရတာပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပါအောင်ကွာအဲ့တော့ဒေါန်ဆန်းစုကြည်လွတ်မလားဟလာပြီးတော့နိုင်ငံရေးနည်းနဲ့ဖြည့်ရှင်းရမယ်ဆိုတဲ့အတန်တွေပြန်ထွက်လာတယ်
ထွက်လာတဲ့အကြောင်းအရာဒေါ်ဆန်းစုကြည်လွတ်မလားဆိုတဲ့သတင်းတွေ rumors တွေကောလာအလာတွေလွန်ခဲ့တဲ့တစ်ပတ်နှစ်ပတ်တွေမှာထွက်လာလို့ဖြစ်တယ်လို့ကျွန်တော်တို့မြင်တယ်ဆိုတော့ဒေါ်ဆန်းစုကြည်လွတ်မယ်ဆိုရင်ဖမ်းဆီးထားတဲ့အစိုးရအဖွဲ့ဝင်တွေရောဝန်ကြီးချုပ်တွေရောသူတို့ရောလွတ်မှာလားသူတို့လွတ်လာရင်ရောနိုင်ငံရေးဆွေးနွေးပွဲဆိုတာတွေဖြစ်လာမှာလားအဲ့တော့ EAO stakeholder တွေရဲ့အနေထားဘယ်လိုရှိမှာလဲပြီးတော့မကြသေးခင်ရမယ်ဝါခေါင်းဆောင်တွေထွက်ပြောတယ်မြန်မာပြည်ရဲ့ပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းရမယ်ဆိုတာကျွန်တော်တို့ပြောတာတွေ့ရတယ်ဟုတ်တယ်မလားနောက်တစ်ခုကတော့မြန်မာပြည်မှာလက်ရှိလုပ်ငန်းရဲ့၄နှစ်အတွင်းမှာ stakeholder အသစ်တွေအများကြီးထွက်လာတာကျွန်တော်တို့တွေ့ရတယ် PDF တွေမှာရော NUG မှာရော CSO တွေမှာရော media တွေမှာရောဟုတ်လား stakeholder အသစ်တွေကျွန်တော်ထွက်လာတာကျွန်တော်တွေ့ရတယ်88 generation ဆိုတာထောက်ဖို့ထောက်ပံ့အဆင့်လောက်မှာတော့ကျန်နေသေးတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့နိုင်ငံရေးရဖြည့်ရှင်းမယ်ဆိုရင်စစ်ကောင်စီရောဘယ်နေရာမှာဘယ်ခန့်ကဏ္ဍနဲ့ပါလာမှာလဲစစ်ကောင်စီရဲ့ framework ထဲမှာစစ်ကောင်စီရဲ့ပေါင်ထဲမှာနိုင်ငံရေးနည်းနဲ့ဖြည့်ရှင်းမယ်ဆိုရင်ဘလို့မှဖြည့်ရှင်းလို့ရမယ်လို့ကျွန်တော်တော့မထင်ဘူးလို့ကျွန်တော်သုံးသပ်တယ်မဖြစ်နိုင်တော့အဲ့ဒါကြောင့်ကျွန်တော်တင်နေဆွေးနွေးဖို့တွေစစ်ကောင်စီကဥဆောင်လာမယ်ဆွေးနွေးမှုတွေကဖြစ်လာနိုင်ခြင်းမရှိဘူးလို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့စစ်ကောင်စီကိုယ်တိုင်ကလည်းခေါင်းဆောင်ကိုယ်တိုင်ကလည်း outcast ဖြစ်တယ်။အလုံးပယ်ခံထားတဲ့အကျင့်ခံထားတာဖြစ်တယ်။သူက war criminal စစ်ရာဇဝတ်မှုကျူးလွန်ထားတဲ့သူတယောက်ဖြစ်တယ်။အသူ့ဖယ်ရှားပြီးကမှနိုင်ငံရေးဆွေးနွေးပွဲတစ်ခုဖြစ်လာမယ်ဆိုရင်လည်းစစ်တပ်ဒီ neutral ဖြစ်တဲ့နေရာတစ်ခုကပဲပါမလားဆိုတဲ့မေးခွန်းပေါ့။အဲ့ဒါအရေးကြီးတယ်တင်တယ်။အခုချိန်မှာစစ်ကောင်စီကအာဏာယူထားတဲ့အချိန်မှာဆွေးနွေးပွဲလုပ်မယ်ဆိုရင်သူ့ရဲ့ဘောင်ထဲမှာအလုံးဝဲမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အဲ့ဒါဖြစ်လာမယ်လို့လည်းမထင်ဘူး။ဒါကြောင့်လည်းအခုကျွန်တော်တို့ပြည်တွင်းစစ်တို့လက်နက်ကန်တိုက်တာတို့ကဆက်ဖြစ်နေတယ်လို့ကျွန်တော်တို့ထင်တယ်။ဒေါ်ဆန်းစုကြည်ကတော့တကယ်လို့သာလွတ်တီရှိစေလွတ်တီပဲဖြစ်စေလွတ်တီပဲဖြစ်စေပေါ့နော်။ဆိုတော့သူကရောဒီအခြေအနေပေါ့နော်ဒီစစ်တပ်ကလုံးမဲ့အခင်းအကျင်းတွေကိုလက်ခံပါမလားပေါ့လက်ခံနိုင်တဲ့အခြေအနေရှိသလားဒါလည်းမေးခွန်းထုတ်เสียနေသူတော့နိုင်ငံရေးသမားတယောက်ဆိုတော့သူလက်ခံတဲ့လက်မခံဆိုတာသူကိစ္စပေါ့နော်ဒါပေမဲ့သူလက်ခံခဲ့ပြီဆိုရင်လည်းသူ့ကိုပြည်သူကလက်ခံပါမလားဟုတ်တယ်မလားအဲ့တော့ဒေါ်ဆန်းစီလူရေးဆိုတဲ့ကိစ္စမှာလည်းစစ်ကောင်စီဘက်ကရောစစ်ကောင်စီကိုတိုက်နေတဲ့အုပ်စုတွေကရောသူလွတ်လာခြင်းဒီတိုင်းပြည်အတွက်အချိုးရှိတယ်လို့မြင်တော့အလုံးလက်ခံကြမဲ့ပုံစံမျိုးတွေရှိနိုင်တာပေါ့နော်ပြန်ပြောမှဆို2008-9-10ပြန်ကြည့်မယ်ဆိုဒေါ်ဆန်းစီလွတ်မြောက်ရေးဆိုတော့အားလုံးကလိုလားကြတယ်မှတ်မိကြလားမသိဘူးဒီနေ့ဒီချိန်ကာလမှာတော့အဲ့လိုပြောဆိုတဲ့လူတွေလည်းရှိတယ်မပြောတဲ့အုပ်စုတွေလည်းရှိတယ်အာဆီယံအဖွဲ့ထဲမှာရှိတဲ့အစိုးရတချို့နဲ့နိုင်ငံတကာကအဖွဲ့ဝင်တချို့အစိုးရတချို့ကတော့သူပြန်လွတ်ဖို့လိုတယ်ဆိုတော့တောင်းဆိုနေတာတွေတော့ရှိတာပေါ့နော်ဒါပေမဲ့မြန်မာနိုင်ငံမှာရှိတဲ့ကွဲပြားတဲ့နိုင်ငံရေးအဖွဲ့အစည်းတွေသူလွတ်လာဖို့ကိုတခုတ်တည်းကတောင်းဆိုနေတာတွေရှိလားသူပြန်ကြည့်မယ်ဆိုရင်ရှိလဲရှိတယ်မရှိတာလည်းရှိတယ်လို့ပြောလို့ရပါတယ်အဲကြောင့်ကျွန်တော်ထင်တာစစ်ကောင်စီကဒေါ်ဆန်းစုတကယ်လှုပ်ရဲပါမလားလှုပ်တဲ့အခါကြာရင်ရောအရင်နေ့အရင်ပြန်မဖို့ပဲနဲ့အကျယ်ကျုပ်ပုံစံမျိုးနဲ့ဘယ်နေမှာထားမလဲဆိုတာကအမေကွန်းတစ်ခုပေါ့နော်ပြီးတော့နိုင်ငံရေးမှာရောတကယ်ပါဝင်ခွင့်ဘယ်လောက်ရှိမှာလဲဆိုတဲ့ကိစ္စကမေးကြတော့ကျွန်တော်ထင်ပါတယ်ခုနကကွန်စောကပြောတယ်ဒီစစ်ကောင်းဆောင်ကဒီ criminal တယောက်ဖြစ်တယ်လားဒီစစ်ရာဇဝတ်ကောင်းဆောင်တယောက်ဖြစ်တယ်ဒီစစ်ဆက်ဆွေးနွေးရေးတွေမှာပါဖို့ဖြစ်နိုင်ခြေမရှိဘူးမလွယ်ဘူးလို့ပြောတယ်ပေါ့နော်ဆိုတော့ဒါပေမဲ့တစ်ဖက်မှာကလာဒီပြည်တွင်းထဲမှာလည်းဒီစစ်ဆက်ဆွေးနွေးလမ်းကြောင်းပေါ်ကိုတွားဖို့အတွက်ဒီလုပ်နေကြတဲ့အဖွဲ့တွေရှိတယ်လာဒီပြည်ပမှာဆိုလို့ရှိရင်လည်းစစ်တပ်ရဲ့ lobby တွေကိုနိုင်ကိုကလုပ်နေကြတာတွေရှိရနောက်ခြားတိုင်းသားလက်နက်ကိုင်တွေတချို့ပေါ့နေအပြည့်ရထားတဲ့အဖွဲ့တွေတချို့နဲ့ဒီအာဆီယံလမ်းကြောင်းနဲ့ထိဆက်ပြီးလှုပ်ရှားနေကြတာတွေလည်းကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒီလမ်းကြောင်းပေါ့ဒီစစ်ဆက်ဆွေးနွေးရေးဆိုတဲ့လမ်းကြောင်းကဘယ်လောက်ထိခီးရောက်နိုင်လဲပေါ့ဒီနဲ့ပတ်သက်ပြီးဘယ်လိုသုံးသပ်မိလဲကွန်စစ်ဆက်ဆွေးနွေးရေးကတော့အဲ့အချိန်ကြာလာပြီဆိုရင်ဖြစ်လာမယ်လို့ကျွန်တော်ထင်တယ်ဒါကြောင့်လည်းအခုတိုက်နေတယ်ဆိုတဲ့ကိစ္စတွေကအခုနပြောခဲ့သလိုပဲ leverage တစ်ခုရအောင်သူတို့တိုက်တာပေါ့နော်ဒါပေမဲ့အခုစစ်ကောင်စီတိဆောက်ထားတဲ့ framework ထဲမှာဝင်ပြီးတော့ NCA framework ထဲမှာဝင်ပြီးတော့ပဲဖြစ်ဖြစ် political dialogue ဆိုတာကျွန်တော်ဖြစ်လာမယ်လို့ကျွန်တော်တော့မထင်ဘူးအဲ့တော့အာဆီယံပဲလှုပ်လို့အာဆီယံနဲ့ပါမယ်တခြားနိုင်ငံတွေဝင်ပြီးတော့လှုပ်ကျွန်တော်မြင်တယ်အဲ့ဒီဟာမှာတော့
ပြဿနာပါလဲဆိုတော့စစ်ကောင်စီဘက်ကအရေးတာပါမှာလားစစ်ဆက်ဆွေးနွေးလုပ်တဲ့ခါကျရင်ကျွန်တော်တို့ဘက်ကဘယ်လောက်အရေးတာလာမလဲဆိုတဲ့ကိစ္စလည်းအရေးကြီးလို့ထင်တယ်အဲ့မိကုန်းနေကြောင်းလဲဆွေးနွေးပွဲကဖြစ်လာဖို့ကျွန်တော်ထင်တယ်အာဆီယံမဲလို့ဘယ်သူပဲဝင်လို့လောလောဆယ်မှာတကယ်စစ်မှန်တဲ့ဆွေးနွေးမှုတို့ဖြစ်လာမယ်လို့ကျွန်တော်လုံးဝမထင်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီမြန်မာအိန္ဒိချင်းနိုင်ငံတွေလည်းဖြစ်တယ်တရုတ်အိန္ဒိယထိုင်းပေါ့သူတို့ကလည်းစိုးရိမ်မှုတွေရှိတယ်ဆိုတော့ဒီထဲမှာသူတို့ကရောဘယ်လိုပုံစံမျိုးပါဝင်လာနိုင်တာမျိုးတွေရှိမလဲပေါ့ဆိုတော့တရုတ်အိန္ဒိယထိုင်းအကြောင်းပြောမယ်ဆိုရင်ကျွန်တော်တို့ကအခု January 6 ရက်နေ့မှာ America မှာ Trump ကနေပြီးတော့သမ္မတဒုတိယအချိန်ဒုတိယသက်တမ်းပြန်လာမယ်ဆိုတော့အချိန်မှာအားလုံးကတွက်ချက်နေတာက Trump ရဲ့လက်ထက်မှာမြန်မာပြည်အရေးနဲ့ပတ်သက်လို့သူတို့ဘက်က interest လို့ခေါ်တယ်စိတ်ဝင်စားမှုက zero interest မရှိသလောက်ပဲလို့စိတ်ဝင်စားမှုမရှိသလောက်ပဲလို့တွက်ကြတယ်ဆိုတဲ့အခါမှာကျွန်တော်တွက်တာကတော့တရုတ်ရဲ့ leverage တရုတ်ရဲ့ခြေလက်တွေကို2025မှာမြန်မာအရေးမှာပို့ပြီးတော့ဝင်ရောက်ဆွတ်ဖက်တာတွေ2024မှာတွေ့ခဲ့ပြီဆိုတော့ကျွန်တော်2025မှာပို့တွေ့ရမယ်လို့ကျွန်တော်တွက်တယ်။ဘာကြောင့်လဲဆိုတော့ US ကနောက်ကိုစုပ်သွားခဲ့မယ်ဆိုရင်ပေါ့။ဒါကြောင့်ပဲလွန်ခဲ့တဲ့ဒီဇင်ဘာလ13-14မှာ UNADAC တို့မှာတရုတ်နိုင်ငံ UNADAC တို့မှာမြန်မာအရေးဆွေးနွေးတဲ့ပွဲတစ်ခုလုပ်သွားတယ်။တကပိတ်ဆွေးနွေးပွဲဖြစ်တယ်။အဲ့ဒီဆွေးနွေးပွဲမှာလည်းဆွေးနွေးတဲ့အကြောင်းအရာတွေထဲမှာတစ်ခုကတော့ပါလဲဆိုမြန်မာပြည်ရဲ့အခြေအနေဟာဆီးရီးယားလိုဖြစ်သွားနိုင်လားဆိုတဲ့ဆွေးနွေးမှုတွေရှိခဲ့ကောင်းစဉ်တစ်ခုအနေနဲ့အဲ့တော့ဆွေးနွေးတဲ့အခါမှာအဖြေပါထွက်လဲဆိုတော့တရုတ်အနေနဲ့တရုတ်နိုင်ငံပညာရှင်တွေ think tank အနေနဲ့မြန်မာအရေးလေ့လာတဲ့သူတွေအနေနဲ့အဖြေထွက်တာကတော့မြန်မာပြည်ဆီးရီးယားနိုင်ငံလိုတော့ဖြစ်မလာနိုင်ဘူးဆိုတဲ့အဖြေတစ်ခုထွက်တယ်မြန်မာနိုင်ငံမှာစစ်တပ်ကအခန့်ကဏ္ဍအရေးကြီးတယ်ဆိုတဲ့ဟာအဖြေတစ်ခုလည်းထွက်တယ်ပေါ့နော်အချိန်ထဲမှာပဲ EAO အပါအဝင်တခြားအခုပေါ်လာတဲ့ stakeholder တွေအခန့်ကဏ္ဍဒါတွေအကုန်လုံးဘယ်လိုထွက်လာမလဲကျတော့မြန်မာပြည်မှာစစ်တပ်ပြိုခဲ့ရင်စစ်ကောင်စီပြိုခဲ့ရင်ဘယ်လိုဟာမျိုးတွေဖြစ်လာနိုင်လဲဆိုတဲ့ကိစ္စတွေတော့သူတို့ဆွေးနွေးခဲ့တာကျွန်တော်လေ့လာလို့ရခဲ့တယ်ဒါဆိုရင်ထိုင်းအိန္ဒိယတရုတ်ဒီနိုင်ငံတွေကုန်တော့မြန်မာပြည်နဲ့ပတ်သက်လာရင်ဘယ်လိုရင်ဆိုင်မလဲဘယ်လိုပြင်ဆင်ရမလဲအထူးသဖြင့်သူတို့ရဲ့နယ်စပ်တွေကိုဘယ်လိုလုံခြုံအောင်ကာရမလဲချန်စီယိုတွေကိုဘယ်လိုလုံခြုံအောင်ကာရမလဲဆိုတဲ့အချက်ကအဓိကစိုးရိမ်နေလို့ကျွန်တော်တော့အဲ့လိုပဲထင်တယ်။ဘာကြောင့်လဲဆိုတော့တစ်ချက်ကတော့ border security လို့ခေါ်တဲ့နယ်စပ်လုံခြုံရေးနှစ်ချက်ကတော့ဒုက္ခသည်တွေရဲ့ကိစ္စ humanitarian issue တွေထွက်လာမယ့်ကိစ္စနောက်နံပါတ်3ချက်ကတော့မိုးရေစေဝါတွေအကြီးကျယ်ထွက်လာနေတဲ့ကိစ္စအာဏာသိမ်းတဲ့အချိန်အစပဲနံပါတ်4ချက်ကတော့အခုဒီနယ်စပ်ဖြတ်ကျော်တဲ့ဒုစရိုက်မှုတွေ scam online ကိစ္စတွေဒါတွေဟာမြန်မာပြည်ကနေပြီးတော့အိန္ဒိချင်းတွေကိုပေးနေတဲ့တကယ်ခေါင်းခဲစရာပြဿနာကြီးတွေဖြစ်တယ်လို့နိုင်ငံ3နိုင်ငံ4နိုင်ငံမြင်တာဖြစ်ပါတယ်ဘင်္ဂလားဒေ့ရှ်ပါဝင်ဆိုတော့ဒါတွေကစစ်ကောင်စီရှိနေသေးသေးဒါတွေကဆက်လာနေဦးမှာပဲလေဟုတ်တယ်မလားဒါတွေဆက်လာနေဦးအဲ့ဒါတွေကိုသူတို့ကအရန်ကိုစိုးရိမ်ပြီးတော့သူတို့နေစက်တွေလုံခြုံရေးအတွက်ချန်စီယိုတွေခတ်ဖို့အတွက်ကိုသူတို့အကြီးအကျယ်စ조사နေတယ်တစ်ချိန်တည်းမှာပဲစစ်ကောင်စီပြိုခဲ့ရင်လည်းဝင်ပြီးတော့ကူရမယ်ဆိုတဲ့ထိန်းကြောင်းပေးရမယ်ဆိုတဲ့အတွေ့အခေါ်လဲအဲ့ဘေးနိုင်ငံတွေမှာရှိနေတယ်လို့ကျွန်တော်ကတော့အဲ့လိုပဲတုံ့တက်တယ်ဆိုတော့အခုစစ်တပ်ကသူ့ရဲ့ထွက်ပေါက်ပေါ့စ조사နေတာရွေးကောက်ပွဲပေါ့အခုရွေးကောက်ပွဲဒီ2025ထဲမှာဖြစ်အောင်လုပ်မယ်ဆိုတဲ့ကြွေးကြော်မှုကလည်းရှိနေဆိုတော့ဒါနဲ့ပတ်သက်ပြီးဒီနိုင်ငံတွေရဲ့ဟုတ်တယ်ပါဝင်ပတ်သက်မှုသဘောထားဒီနိုင်ငံတွေကပြန်ကြည့်မယ်ဆိုရင်တရုတ်ကဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့စစ်ကောင်စီကိုထောက်ခံထားတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဟုတ်တယ်မလားဆိုတော့အဲ့ကြရင်စစ်ကောင်စီကလှုပ်ခဲ့ပြီဆိုရင်တရုတ်ကဘလောက်အတိုင်းထားဒီပါမှာလဲဘတ်ဂျက်ကဘယ်သူပေးမှာလဲဘယ်သူစပွန်ဆာလုပ်မှာလဲဆိုတဲ့ဟာတွေကစဆွေးနွေးမှုတွေရှိတယ်လို့ကျွန်တော်တို့နားလည်ထားတယ်အဲ့တော့မကြသေးခင်ကပဲကျွန်တော်နားလည်တဲ့လောက်ကတော့အာဆီယံ peacekeeping force ဆိုတဲ့ပုံစံမျိုးပေါ့ East Timor ဖြစ်သွားတဲ့ကိစ္စမျိုးငါက10နှစ်15နှစ်ကဖြစ်ခဲ့တဲ့ East Timor ဖြစ်ခဲ့တဲ့ဟာမျိုးအာဆီယံ peacekeeping force မြန်မာလို့မလားလက်နက်ကင်ထားတဲ့အဖွဲ့တွေအားလုံး disarm လက်နက်ဖြုတ်ပြီးတော့ရုပ်ောက်ဝယ်လို့ရမလားဆိုတဲ့အတွေးခေါ်မျိုးတွေလဲဟလာစစ်ကောင်စီထဲမှာရောစစ်ကောင်စီကိုအကြံပေးနေတဲ့သူတွေထဲမှာရောရှိနေတယ်ဆိုတာမျိုးတွေကျွန်တော်လေ့လာခွင့်ရခဲ့တယ်ပေါ့နော်ဆိုတော့လက်နက်ဖြုတ်မယ်ဆိုရင်
စစ်ကောင်စီကိုတိုက်နေတဲ့အုပ်စုတွေကိုလက်နက်ဖြုတ်ပြီးတော့ရုပ်ကပဲတကယ်ကြီးပါလို့ရမှာလားသူတို့ကလက်နက်ဖြုတ်ခံမှာလားတကယ်ဖြုတ်အောင်မှာတော့စစ်ကောင်စီပဲမဟုတ်ဘူးလားအခုချိန်နေကစစ်ကောင်စီဖြုတ်ရတော့မယ့်ချိန်နေဖြစ်နေအဲ့လိုမျိုးပေါ့အဲ့တော့တကယ်ရုပ်ကပဲလုံးမဲ့ဆိုရင်ရောစစ်ကောင်စီက neutral ပုံစံမျိုးနဲ့နေပေးမှာလားမနေပေးဘူးဆိုရင်လည်း2010တုန်းကလိုပဲပုံစံမျိုးပြန်ပြီးတော့ကျွန်တော်တို့ရောက်သွားမှာပဲဆိုတဲ့အနေအထားမျိုးအဲ့ဒါဘယ်သူကလက်ခံမှာလဲပေါ့ဘေးပတ်ဝန်းကျင်နိုင်ငံတွေကတော့သူတို့မြန်မာပြည်မှာဖြစ်တဲ့နည်းနဲ့တည်ငြိမ်အောင်တနက်တန်နေတိတ်သွားအောင်လှုပ်ချင်တဲ့ဆန္ဒရှိတော်လဲပဲအထဲမှာအဲ့လိုဖြစ်လာဖို့ဆိုတော့အရန်ခက်တာကိုကျွန်တော်တို့တွေ့ရတာပေါ့နော်အဲ့ဒါအဓိကအချက်ပဲထင်ပါတယ်အဲ့တော့ကျွန်တော်ပထမပြောခဲ့သလိုပဲနိုင်ငံတော်အသစ္စာရှိရမှာပဲဖြစ်တယ်ဒါပေမဲ့နိုင်ငံတော်ပုံကံပြီးတော့ခြေကံဥပဒေကိုချိုးဖောက်ပြီးတော့အာဏာသိမ်းထားတဲ့သူတွေကိုသစ္စာခံကြတာမလိုဘူးပေါ့အဲ့ဒါကတော့2025မှာအရေးကြီးတယ်ဟုတ်ကဲ့ကောင်းဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ပါ